ချီတဲ့ဘိုးတဲ့ဆိုအရန်ကြိုက်တဲ့သူဆိုတော့လေ local mate လည်းဖြစ်တယ်ဆိုတော့ဆက်ရှိတဲ့အတွက်ကိုပိုင်ဖြစ်တဲ့အတွက်အချီသားတွေဘိုးသားတွေကအလုံးဝအစစ်ဆိုတာယုံကြည်လို့ရတယ်အာမခံလို့လည်းရတယ်ပေါ့promotion season ကြတော့အခုဆိုင်ဖွံ့ဖွဲအနေနဲ့25ရက်ကနေပြီးတော့20ရက်နေအတွင်းပေါ့နော်5000မိုးပြည့်ရဲ့လူတိုင်းကို 10% discount ပေးရဲ့ပေါ့နော်အထည်စီတိုင်းမှာ 10% discount ရပါတယ်ရတယ်2008ထဲကနေပြီးတော့အားပေးကြတဲ့ customer ဆိုလို့ရှိရင်ဒီရှင်မောင်မောင်ရဲ့ဒီ showroom မှာစိတ်ကြိုက်ကြည့်ရှုလာရောက်ပြီးတော့အားပေးလို့ရပါတယ်ဝန်ကလည်းအများကြီးဝယ်ထားပါတယ်ရှင်မောင်ဘိုးရဲ့စီရင်တဲ့စစ်ပင်ရွယ်တင်တဲ့တိုက်ကြီးရဲ့စိုင်းသိမ်းပုံပွဲကိုချစ်ခင်စွာနဲ့လာရောက်အားပေးချီးမြှင့်ကြတယ်။ဂုံတရင်ရှိဧည့်သည်တော်ကြီးများချစ်ခင်လေးစားရပါတော့။သတင်းမီဒီယာအသီးသီးမှဆရာဆရာမများနဲ့ချစ်ခင်ရပါတော့ဧပြီသက်များအားလုံးပဲခွင့်လိုက်ပေးပါယံလေးစားစွာပန်စားအပ်ပါရရှင်။ Ready 3 2 1ဒီကြိမ်ကစတင်ပြီးတော့ရှင်မဲမောင်ပိုးရည်ကြီးရဲ့စုပင်ရဲတင်ကန်းတိုက်ကြီးရဲ့ဆိုင်ဘက်ကိုအောင်မြင်စွာဖြင့်ဖွင့်လိုက်ပါဒီကြိုမှာ2008ပေါ့ညီမအသက်ငယ်လေးကအမေရဆပြီးတော့လုပ်ခဲ့ရပါတော့။အဲယောက်ျားဝတ်တယ်ပြီးတော့ဟာကျွန်တော်မိန်းကလေးဝတ်တယ်ရောသင်ငန်းတွေရောလုပ်ခဲ့ရပါတော့။ဒါပေမဲ့ကိုဗစ်တွေဖြစ်ပြီးရော2020လောက်မှာရပ်သွားတော့ခါကြတော့ online ကိုစခဲ့ပြီးတော့ခါကျွန်တော် live stream ရောင်းပြီးတော့ customer တွေကလည်း showroom အနေနဲ့ဖွင့်ပေးပါဖွင့်ပေးပါနဲ့တောင်းဆိုကြတော့အဲ့လိုအေးအေးဆေးဆေးလေးကြည့်လို့ရအောင်လို့ပေါ့နော် showroom အနေနဲ့ဖွင့်ပြသွားတာပါ။ကဲဖိတ်ကော်ပြတာကြစတင်ကြတော့လေအမအကိုစစ်စမ်းမိရောလို့အရန်ကြိုက်လို့ပေါ့နော်။ကြိုက်လိုက်ကြိုက်တယ်ပြီးတော့တအိမ်လုံးကလည်းအမအားပေးရဲ့နောက်တစ်ခုကကြတော့ဟိုအမုန်းဆက်ကားမှာဆိုလို့ရှင်လည်းအများကြီးစောင့်ကြည့်ရတယ်ပေါ့နော်အော် episode down ကိုလည်းစောင့်ကြည့်ရတယ်အဲကြောင့်အရင် fan ပေါ့နော်အဲကြောင့်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ fan ပေါ့ဟုတ်ကဲ့ပါချီရဲဘိုးရဲဆိုတာဟိုကတော့မြန်မာလူမျိုးတွေနဲ့လည်းမဆဲဘူးလေအဲအကျန်းကြိုက်နေတဲ့အဲဟိုကချီရဲဘိုးရဲဆိုအရန်ကြိုက်တဲ့သူဆိုတော့လေပြီးတော့ဟိုဒီ local mate လည်းဖြစ်တယ်ဆိုတော့အဲအဲ့အားကြောင့်ဘိုးလို့လည်းလာရောက်တတ်ဖြစ်တယ်ချီရဲဘိုးရဲတွေကကိုပိုင်ချီရဲဘိုးရဲအဲဆက်ရှိတဲ့အတွက်ကိုပိုင်ဖြစ်တဲ့အတွက်အဲချီသားတွေဘိုးသားတွေကအလုံးဝအစစ်ဆိုတာကိုအဲယုံကြည်လို့ရတယ်အမခံလို့လည်းရတယ်ပေါ့နောက်တစ်ခုကသင်ငန်းတိုက်လည်းဖွင့်ထားတာဖြစ်တဲ့အတွက်အဲတကယ်ကို quality ကောင်းတဲ့သင်ငန်းတွေလည်းဒီမှာလည်းရှိရပါတော့เนาะ showroom ဖွင့်လိုက်တဲ့အတွက်ကြောင့်လို့လည်း online ဟိုတော့လို့ online shop အများအားအဲမှာဝယ်နေတဲ့သူတွေဆိုလည်းကိုမန်းလေးရောက်လို့ဂျုံကြိုက်တဲ့အခါမှာ design တစ်တည်းကိုမျက်စိနဲ့အဲတေချာရွေးချယ်ဝယ်ယူလို့ရတယ်ဒီ showroom မှာစိတ်ကြိုက်ကြည့်ရှုလာရောက်ပြီးတော့အားပေးလို့ရပါတယ်ဝန်ကလည်းအများကြီးဝယ်ထားပါတယ်ရာဒီဥတုပူဝင်အောင်မှဒီလက်ရက်လက်ကော်ချိန်တို့ဘာလို့ကလဲပွဲလဲတိုးတယ်ပြီးတော့ဝေးရတာလည်းအရန်ဟိုကိုကို comfort ဖြစ်တယ်ကြိုက်တယ်ဘာလို့ဆိုတော့ဟိုဒီဘက်ကဟိုပန်းထိုးလေးဆိုလဲသဘောကျတယ် handmade ပေါ့နော်အဲပြီးတော့ဟိုကတော့ကျတော့အဲဖျားသွားကြောင်တက်ပြီးရင်အလူတွေသွားဆိုတော့မြန်မာဝတ်ဆောင်ကအများအား daily wear လို့ဖြစ်နေတာပေါ့နော်အဲ့တော့ကြောင့်မို့လို့ပုံမှန်ထသွားထလာချီတယ်လေးတွေလည်းတွေ့တယ်တကယ်ဟိုမင်္ဂလာဆောင်သွားမယ်အဲတကယ်အလူကြီးတွေသွားမယ်ဆိုရင်လည်းရွှေချီငွေချီလေးတွေနဲ့ဟိုမှာတကယ်ကိုပွဲတိုးတဲ့ချိတ်လိုင်းလေးတွေလည်းတွေ့တယ်ချိတ်ဆန်းလေးတွေလည်းတွေ့တယ်ပေါ့နော်ကွာနေစဉ်ဝယ် daily wear dress ဆိုလို့ရှိရင် showroom မှာကွာအေးအေးဆေးဆေးလာပြီးတော့ဟိုရွေးချယ်ဝယ်ယူလို့ရတယ်ပေါ့နော်showroom ဆိုပြီးတော့လည်းဟာဈေးများနေမလားလို့ထင်စရာမလိုဘူးပေါ့နော်နေတိုင်းဟိုလာကြည့်လို့ရတယ်ကိုယ်အတွက် daily wear ပဲဖြစ်ဖြစ်ပွဲတက်ပဲဖြစ်ဖြစ်ပေါ့နော်ဈေးနှုန်းချိုသွားသွားနေဈေးကြီးကြီးရှိပါတယ်လို့ဟုတ်ကဲ့ market တွေကအများကြီးစောင့်နေတယ်အဲ့ဒီဖေကလည်း9ရက်ခေါ်လိုက်ပြီနော်7နာရီကစောင့်နေရ7နာရီမတိုင်ရင်လည်း9နာရီကစောင့်နေရသေးရနော်ဟုတ်ကဲ့ပါကဲဒါဆိုရင်အားပေးရဆိုတာလာလဲလာတယ်ပေါ့နော်ဒီကတော့လာတယ်ပြီးတော့ချစ်စရာလည်းကောင်းတယ်ပေါ့နောက်တစ်ခုကကြတော့လေတရုတ်ဆောင်ဟိုဇကားရီမှာဆိုလို့ရှိရင်လေတရုတ်ဆောင်ကောင်းတယ်ဟိုကြည်လဲကြည်ဖြစ်တယ်ပေါ့နော်အဲအဲကြောင့်လို့ပါဟုတ်ဇကားနဲ့ဇက်ဝင်ဇက်ကောင်နဲ့မယ်ဒီရဲ့ဒူလက်ထောင်မှာငါရောက်ပြန်ဒီရဲ့ဒူလက်ထောင်မှာဟယ်လိုမေ
ော့ဘယ်လိုမျိုးပြောပါလဲ။အော်ပြီးရဲ့အဲ့တော့လည်း live ကြည့်ပြတယ်ပေါ့နော်။ဟိုဒါလည်းအမပြောတဲ့ဒီ stage မှာပြောရတာလေးလည်း live အနေနဲ့ကြည့်ပြတယ်ဟုတ်။ဟုတ်ကဲ့ဟောင်းကြည့်ရတယ်ဟုတ်ဒီမှာတွေ့ရဝင်းမှာကြာတော့ဒါဘလို့လေးရောနှွေးထွေးလဲအရန်သဘောကောင်းတယ်ဟိုလိုမင်းသမီးဆိုပြီးတော့ဟိတ်ခိုင်ကြီးလည်းမရှိဘူးပေါ့နော်ပြီးတော့အပြင်မှာလည်းအရန်ပို့ပို့ပြီးတော့လာတယ်ဟိုဒီမှာတော့ဟုတ်ဟုတ်ဟိုကရပါဘင်းပါမီသားစနေတယ်ဟုတ်လို့ပုံပြတ်ပြတ်ပြတ်ဟဲ့ပြောတာပေါ့နော်နွေထွေးရှိတာပေါ့မန်းလေးကတော့အမြဲတလားတစ်ချိန်နှစ်ချိန်လောက်အမြဲရောက်ဖြစ်နေတယ်ပြီးတော့အခုဆိုရင်ညီမလေးတွေကလည်းအဲရောက်တာနဲ့အဆင်ပြေလားအဲ့လိုပေါ့နော်မျက်နှာတစ်ချက်မညိုးအောင်ဆဆရာကယူဆိုင်ပေးတယ်အဲပြီးတော့နွေနွေထွေးထွေးလိုက်ရှိရအတွက်လည်းရမ်းဝမ်းသာရတာပေါ့ပီတိဖြစ်တာပေါ့ Go ရှင်မန်းမောင်ပိုးတယ်ပိုက်ပိုးတယ်နဲ့ချီတယ်ဒီထက်မကအောင်မြင်ပါစေခဏလေးမလေးတိုင်းမလေးပြောပြပေး2 1 Go ရှင်မန်းမောင်ပိုးတယ်ချီတယ်ဒီထက်မကအောင်မြင်ပါစေညီမလေးအဲ6.2ရှင်မန်းမောင်ပိုးရဲ့ကြည်ရဲ့ဒီကံကအောင်မြင်ပါစေအာ promotion season ကြတော့အခုဆိုင်ဖွင့်ပွဲအနေနဲ့15ရက်ကနေပြီးတော့20ရက်နေအတွင်းပေါ့နော်5000မိုးပြည့်ရဲ့လူတိုင်းကို 10% discount ပေးရဲ့ပေါ့နော်အထည်စီအိုက်မှာ 10% discount ရပါတယ်ရှင်โอเคရွှေမန်းမောင်ကို chicken အားပေးကြရဲ2008ထဲကနေအားပေးကြရဲ customer တွေပြီးတော့အခုမှဆက်ပြီးတော့ value အားပေးကြမဲ့ customer တွေလည်းစိတ်ချလက်ချ value အားပေးကြဖို့လည်းဒီနေရာနေပြီးတော့ပြောချင်ပါတယ်ပြီးတော့ကိုရိုင်းကိုကြလာရောက် value မယ်ဆိုလို့ရှိရင်လည်းမန်းလေးမြို့အဲ30လမ်း30ပေါ်မှာ65 60ယောက်ကြားမှာဒီရွှေမန်းမောင်ပိုးတယ်ဆိုင်ခြေတယ်ဆိုင်ရှိပါတယ်လာရောက်စိတ်ချ value ပါဈေးအများကြီးကနေပြီးတော့ဈေးနှုန်းအထင်ဆုံးအထိကိုအာဒီလိုမျိုးဈေးနှုန်းကွာခြားတဲ့အလျောက် quality ကလည်းမထင်ထားလောက်အောင်ကောင်းပါဘူး။ဟိုကကိုယ်တိုင်လည်းစိုက်မပွင့်ခင်မနေ့ကရွေးပြီးတော့ဝယ်အချိန်မှာမထင်ထားလောက်တဲ့ဈေးလေးပေါ့နော်။ကြီးမယ်ထင်တာ။ဒါပေမဲ့ fair price ပေါ့နော်။တကယ်ကို fair price ပါ။အဲ့ဒါကြောင့်မလို့စိတ်ချလက်ချလာယူဝယ်ရောက်ပြီးတော့အားပေးဖို့လည်းဒီညနေပြောချင်ပါတယ်။အဲခြေတယ်ပိုးတယ်စစ်တဲ့အတွက်ကြောင့်မလို့လည်းယုံကြည်လို့ရပါတယ်။ဘုန်းအောင်ချစ်ကြတဲ့ပရိသတ်တွေရောရွှေမန်းမောင်ချစ်ကြတဲ့ပရိသတ်တွေရောလာရောက်အားပေးကြဖို့ဖိတ်ခေါ်ချင်ပါတယ်။ကျေးဇူးတင်ပါတယ်။Move.